ပက်စကလမတ်148ဆောင်းကိစ္စမိမတွေဟာတမျိုးပဲကွာဟိုကိုကြီးကောင်ပြောတာအလွန်မှန်သည်အဘဲကြောင့်ဆိုတော့ကျွန်တော်ဒီမမခင်လေးခင်ကိုတည်တည်ချာချာကြည့်မိတော့အခါစိတ်ထဲကတမျိုးကြီးဖြစ်သွားတော့ကြောင့်ပင်ဖြစ်လေသည်မမခင်လေးခင်ကိုကျွန်တော်စိတ်ဝင်စားသွားမိခြင်းမှာသူဤစကားတခွန်းကြောင့်ဖြစ်သည်ထို့စကားတခွန်းသည်လည်းကျွန်တော်ဤထော်လော်ကလန်လှုပ်လို့တော့စိတ်ကြောက်ဆိုလျင်မမကြီးသူတို့အိမ်ဒီသူတတနာလမ်းပေါ်မှာကျွန်တော်တို့လမ်းကိုကန့်လန့်ဖြတ်ထားသောလမ်းဖြစ်သည်သူတတနာလမ်းဒီလမ်းရှိကြီးဖြစ်သောကြောင့်သူတို့အိမ်နဲ့ကျွန်တော်တို့အိမ်ဒီနည်းနည်းလမ်းသည်ဟုပြောနိုင်၏တို့ရတွင်တရက်ခွက်ထဲဖြစ်နေသောကြောင့်သူတို့ဘက်ဒီကျွန်တော်သွားလာနေကြသူတို့ဤအိမ်နောက်ဘက်တွင်ကွက်လက်တစ်ခုရှိသည်နှွေဘက်ဆိုလျင်ချင်းလုံးကစားကွင်းဖြစ်၍စောင်းဦးပေါက်အချိန်ခါစား၍ထိုကွင်းမှာစက်တောင်ရိုက်ကြသည်ကွင်းဤအနီးပတ်ဝန်းကျင်အိမ်များတွင်အပြုတ်ကလေးတွေရှိနေကြသည်သူတို့သည်အိမ်ဤပြတင်းပေါက်များမှနေ၍ကြက်တောင်ပွဲကိုရှုစားကြလေသည်ဒီတော့ကတိတဲ့အတိုင်းပဲယောက်ျားသားတွေဆိုတာတယောက်နဲ့တယောက်တစ်ဖက်နဲ့တစ်ဖက်အနိုင်မခံအရှုံးမပေးရိုက်လိုက်ကြတာဘာပြောကောင်းမလဲမိန်းကလေးတွေရဲ့အထင်သေးတာကိုမခံချင်မခံနိုင်တာဟာယောက်ျားလေးတွေမဟုတ်လားသူတို့ကြားထဲမှာကျွန်တော်ကထူးထူးခြားခြားဖြစ်နေသည်သူများတွေကကိုကိုအထင်မကြီးကြီးအောင်တမင်တကာလှုပ်ပြနေခြင်းကိုကျွန်တော်မုန်းသည်အထင်ကြီးမှုကိုဖန်တီးယူရခြင်းသည်တဘာဝမကြဟုကျွန်တော်ထင်သည်သူတို့သည်သူတို့ကိုသူတို့အောက်တန်းကျနေကြောင်းမသိကြမိမတွေကစက်တောင်ပွဲကိုကြည့်ရှုကြခြင်းအားပေးကြခြင်းမှာတကယ်ရူးရူးသားသားအာဃာသစိတ်ဓာတ်မျိုးဖြင့်ဟုတ်ချင်မဟုတ်မီအပြင်းပြင်းသဘောမျိုးထားခြင်းလည်းထားမီရှေ့တွင်တော့ဟေကနေဟေကနေအားပေးတရားအောင်ပြုကြတော့လေကိုရရင်သူတို့အချင်းချင်းပြော၍ခုခုခေခေရဲချင်းရဲကြမည်ဘသူကတော့ဘလောက်ကြောင်တာပဲဘေကောင်ကြီးကတော့မြောက်ပေးနိုင်အောင်မရိုက်နိုင်ကြအောင်ကျွန်တော်သိသည်ကိုကြီးကောင်းကလည်းတခါတရံလာရိုက်တတ်သူဖြစ်တော့ကြောင်ကျွန်တော်သာလျင်ဒီကွင်းမှာပို့ဖြစ်သည်တကယ်တကယ်ရိုက်မည်ဆိုရင်ပေါ့တို့ရတွင်ကျွန်တော်ဘယ်တော့မှတကယ်နေလားငါလားရိုက်လိမ့်မရှိအထူးသဖြင့်ဖိုးချင်းနိုင်တွင်နဲ့ရိုက်တော့အခါသူတို့ကလည်းသူတို့အကြောင်းသူတို့နဲ့သူတို့နဲ့ကြိုက်နေတော့ကောင်မလေးတွေသူတို့ကတစ်ဖက်သက်ကြိုက်နေကြတော့ကောင်မလေးတွေရွှေတွေအနိုင်ရလိုကြသည်ထို့ကြောင့်အပြင်းထန်ကြိုးစားကစားကြသည်တကယ်တကယ်ကြတော့စက်တောင်ရခြင်းတွင်အသေးအလဲပြေလွှာကစားဖို့မလိုနေရာယူထပ်ဖို့သာအရေးကြီးသည်ကွင်းကိုစီးမိနေအောင်ရင်နိုင်လေတိတ်လိုက်နေစရာမလိုနောက်ဖက်ဝဲရာလက်တကန်အတွင်မှာစက်တောင်ကိုမလွတ်တမ်းပြန်ရနိုင်သည်အမှန်အစတန်းနည်းနည်းလွတ်သွားလျင်မလိုက်နဲ့တော့စီးကိုလွထွက်သွားတာတေးကြပြီဒီအချက်ကိုသူတို့နားမလဲကြစစ်တောင်ရရင်ဦးတက်အောင်ကတာပဲစသည်ဖြင့်ပြောချင်ပြောရမည်တချို့မိန်းကလေးကြတော့လဲတမျိုးတချို့ကိုစိတ်ပါလက်ပါအားပါကြတာအားနွယ်သောမိန်းကလေးတို့သည်အင်အားကြီးမှ၍အောင်မြင်စွမ်းဆောင်နိုင်သောယောက်ျားသားတို့ကိုအထင်ကြီးတတ်သည့်အစဉ်လာစိတ်မျိုးရှိသည့်မိန်းမများဒီတော့ဟိုလူတွေအကျိတ်နယ်ဖြစ်နေတာဘာဆန်းတလဲဒီနေရာမှာသူတို့နဲ့ကျွန်တော်နဲ့ခြံနာသွားပြီကျွန်တော်ကမိမတွေအထင်ကြီးတာတော့အထင်သေးတာတော့ကိုဂယူးဆိုင်မနေနိုင်စစ်တောင်ရဲ့ဝါသနာပါလို့ရှိုက်သည်အာဂဇာတရဲ့အနေဖြင့်ရှိုက်သည်ဒါပဲစစ်တောင်ရဲ့အာဂဇာနေတွင်ကိုကာယကြီးမာတန်ဆွမ်းခြင်းတက်လင်းမြန်ဖြစ်လက်ခြင်းကပုံမှု၍အရေးပါသည်ပြီးတော့ကိုခန္ဓာအမျိုးအစားပပလျာရှိသူကကစားပုံပေါ်လာသည်ကျွန်တော်ကခက်ပိန်ပိန်ခက်တဲ့ဒီတော့ကျွန်တော်ကစားပုံကစားကွက်လှမ်းပသည်ဟုတချို့ကဆိုသည်ဒီကွင်းမှာရိုက်နေကြသူတွေထဲမှာကိုကြီးကောင်းမလွယ်၍ဘသူမှကျွန်တော်ကိုဒီနေရာကိုလူတွေကရှောက်ရိုက်နေကြသည်ဟိုပြေးတီပြေးရွာတော်ကြီးကွေးလိုလိုက်ကစားနေတော့ကြောင့်ပင်ပင်ပန်းသည်ကစားကွက်မလာမပါနေရာလူတွေကဟာကွက်ဖြစ်လာသည်သူတို့ကိုကြည့်ပြီးကျွန်တော်တနာသည်သူများတကာကြီးအထင်ကလေးကြည့်ခံရဖို့အတွက်လည်းများဒီလောက်တောင်အသေးလေးကြိုးစားကြာရှည်ရနေပါလားဆိုပြီးကျွန်တော်ကခက်မှန်မှန်ပဲရိုက်လေးရှိသည်နိုင်ရမရှင်းလို့မဟုတ်ရိုက်နေရင်လည်းစိတ်ပေါက်ပေါက်ရှိရင်ခက်ပေါက်ပြက်ပြက်လှုပ်ပြတတ်သည်အလျှော့ပေးပြီးကစားချင်းကစားပြစ်လိုက်သည်တော်ယုံတန်ယုံရိုက်တဲ့သူလောက်ကိုပင်ကျွန်တော်အရှုံးပေးချင်းပေးလိုက်သည်အေးလီအေးလီကျွန်တော်အတော်တော်ချွေးထွက်ဖို့သာဘာနာနာပဲတခါကလည်းကျွန်တော်တို့လမ်းထဲကကြာချင်းနေကျွန်တော်တယောက်ချင်းကစားသည်သူကျွန်တော်ကိုဘယ်နည်းနဲ့မှမနိုင်နိုင်ကြောက်သည်သူကတော့ရေးရေးလဲလဲကိုစူးစမ်းကစားနေ၏နောက်မှသိရသည်
ပွဲကြီးပရိသတ်ထဲတွင်သူ့ကောင်မလေးပါတယ်သူ့ကောင်မလေးဆိုတော့လဲရေရေရာမဟုတ်သည်အောင်ဝင်းဆိုတဲ့ကောင်နဲ့သူနဲ့ပြိုင်လိုက်နေတာကောင်မလေးကလည်းဟိုဘက်လိုလိုဒီဘက်လိုလိုတယ်ဒီတော့သူကျွန်တော်ကိုတိတ်နိုင်ခြင်းနေသည်ကျွန်တော်ကလည်းအောင်ဝင်းကိုနိုင်ဖူးထားတာကိုကျွန်တော်ရှော့ပေးလိုက်သည်ကြားကြီးနိုင်သွားသည်ပြီးရောပေါ့မပြီးကြီးစစ်တောင်ဝင်းကိုကြောပေးထားသောအိမ်မှာအမကြီးတယောက်ရှိသည်သူကအရင်စစ်တောင်ပွဲတွေကိုတစ်ခါမှမကြည့်ဘူးကျွန်တော်နဲ့ကြာကြီးတို့ဘွယ်ကြမှာအိမ်နောက်ဘေးဘက်ထွက်ပြီးဇပလုံးရွေးနေတော့ကြီးမိချင်းဖြစ်သည်ဟုဆိုသည်ထိုချိန်တွင်သူ့ပေမှာကောင်မလေးတယောက်ရှိသည်ထိုကောင်မလေးဤကောင်လေးဖြစ်သောကျွန်တော်တငယ်ချင်းတယောက်ရှိသည်ဒီကောင်ကပြန်ပြောပြတော့ကြောင်းကျွန်တော်သိရချင်းဖြစ်သည်ကြာကြီးကိုကျွန်တော်ရှုံးသွားသောအခါကျွန်တော်တငယ်ချင်းရဲ့ကောင်မလေးကပေါ်ဦးကတော်ရက်သားနဲ့ရှုံးလာလို့ပြောလိုက်သည်ဒီတော့အဲ့ဒီအမကြီးကကောင်လေးတနာပါတယ်တဲ့မိမခေါ်သူတို့ကလည်းဘယ်လိုမှမသိနိုင်တဲ့လူကိုအထင်ကြီးပြန်တော့လေသူတို့ပဲအခုတခါရှုံးတဲ့လူကြပြန်တော့လေတနာတဲ့ပြကြရလားအောင်မြင်တော့သူရဲကောင်းကိုအာကိုလူတော်စိတ်နဲ့တပြိုင်တည်းတည်းတွင်ပင်တစ်ဖက်ကလည်းမိခင်စိတ်ဖြစ်သောခယူနာတရားရှိခြင်းလို့လေဖြစ်ချင်းဖြစ်လိမ့်မည်တို့ဒီမဟုတ်အဲ့ဒီအမကြီးကိုကတခြားမိန်းကလေးတွေနဲ့မတူပဲရှုံးသူကိုမှအားပေးလို့တော့ထူးထူးခြားခြားတဲ့ကဖြစ်ချင်းဖြစ်မည်ရသောအပြင်ယောက်ျားလေးတို့သည်ယောက်ျားချင်းချင်းပေါ်တွင်အနိုင်မခံအရှုံးမပေးလူကြတော့လေမိမနေနေတွေ့သောအခါအလျှော့ပေးလေးရှိကြသည်မိမတို့၏တနာခြင်းကိုခုံမင်စွာပင်ခံယူလိုတတ်ကြသည်ကျွန်တော်ကတော့တမျိုးပဲလေမိမတို့ရဲ့အားပေးအားမြောက်ချီးမြှောက်ခြင်းကိုလည်းဂရုမစိုက်သူတို့တနာတာကိုလည်းမခံလို့ကျွန်တော်ဘာသာရှုံရှုံနိုင်နိုင်သူတို့အပူတယ်လားအခုလိုတနာတဲ့ဟုအပြောခံရသောအခါကျွန်တော်သည်နောက်တစ်ခါကြာလျင်ဘသူကိုပဲဖြစ်ဖြစ်နိုင်အောင်ရိုက်မိဟုဆုံးဖြတ်လိုက်မိပြန်သည်ကစားရမယ်ကစားရတော့လေပွဲကြီးပွဲကောင်းကျွန်တော်တို့ရက်ကွက်ထဲမှာမြို့တွေတို့ပြောင်းနေသူကိုခင်မောင်တင်သူ့မိဘအိမ်လာလေသည်သူနဲ့အတူဧည့်သည်တယောက်ပါလာသည်ဒီမှာညနေတိုင်းချက်တောင်ရိုက်တဲ့ဆိုတာကြောင့်ကစားကြည့်ချင်လို့လိုက်လာတာတယ်သူနဲ့ကျွန်တော်ကစားရမယ်သုံးပွဲသူကနိုင်လုံစပုတ်ရှက်ဖြူဘောင်းမီအနီးကင်းဘက်ဖဏန်းနေပြီးတော့သူကင်ထားတဲ့ရက်ကက်ပတ်တန်ကအကောင်စားဂျန်လော့အမျိုးစားကျွန်တော်ကဆွတ်ကျဲအင်ကြီးပစိုးကိုတူတူဝတ်ထားသည်ဖဏန်းမပါပြီးတော့ကျွန်တော်ရော့ကက်ကလည်းဘာမျိုးစားမှန်းမင်မသိတွေ့ရတဲ့ချောင်းကောက်ဆွဲလာခြင်းဖြစ်သည်တို့ရတွင်ကျွန်တော်တို့ကွင်းလုံးနေရာမျိုးကိုအခုလိုဂိုင်းဆိုင်မျိုးထုတ်ပြီးလာကြတဲ့ကဒီလူတိတ်မဟန်ဘူးဟုကျွန်တော်သိသည်ပထမပွဲတွင်ကျွန်တော်ခက်ပေါ့ပေါ့ကစားလိုက်၏သူကနှစ်မက်အသာဖြင့်ကတ်နိုင်သွားသည်ဒုတိယပွဲကျွန်တော်တိတိကျကျကစားသည်ကျွန်တော်သုံးနေကြနေဖြင့်သူ့ကိုနှိမ့်ဆက်သည်တစ်ဖက်လူကိုအယူဖြစ်အောင်လှုပ်သည်နီတပန်းနဲ့တပန်းအပြန်လာဖုံတိုင်းဖုံတိုင်းရိုက်နေရမှာပိုက်တန်းနာကိုကတ်ကြလိုက်ရောဖက်ခနဲ့တို့ပေးလိုက်သည်သူဒရောတော့မပြင်း၍ဆဲသည်သူဟန်ချက်ပြတ်တော်သောအခါဂျာမဟိုဘက်စီနောက်သို့ပင့်တင်ပေးလိုက်သည်သူနောက်သို့ပြေးရပြန်ပြီထို့အခါရှေ့နာကိုကတ်ချပေးလိုက်ပြီးအမှတ်တင်မှယူသည်တခါတရံပိုက်တန်းနာတွင်ကတ်၍ဟိုဘက်သားဒီဘက်တော့တို့ပေးလိုက်ပြီးသူ့ကိုရက်ကန်ရက်ကန်ဖြစ်စေသည်တခါကြတော့သူလှမ်းထောက်လိုက်တော့ကြတောင်းသည်ကျွန်တော်အထက်တွင်အနေတော်မြောက်နေသည် smash ဆွဲချလိုက်သည် rocket ကိုနည်းနည်းကလေးရွှေ့ဆောင်ထားသောကြောင့်သူကညာဘက်သို့ပြေးပြီးကြက်တောင်ကဖဲဘက်သို့တော်ကြသည်လက်ခုပ်တံတွင်ဆူညံသွား၏နောက်ဆုံးရက်ချက်မှာ snapshot ဟုခေါ်သောရိုက်ချက်ဖြစ်သည်ကြက်တောင်သည်ပိုက်တန်းကိုထိရုံကလေးထိ၍စက်ခနဲ့ခုံသွားပြီးတပတ်လေကသူ့ဘက်သို့ကျသွား၏ဒုတိယပွဲတွင်သူ့ကိုအမှတ်ထွက်ဝက်လောက်အပြတ်ဖြင့်နိုင်လိုက်သည်သူတို့ပွဲကျွန်တော်ကတပွဲနိုင်ထားပြီဖြစ်သောကြောင့်တတိယပွဲသည်အနိုင်အရှုံးအဆုံးဖြတ်ပေးမည်ပွဲဖြစ်သည်အခုပုံစံတိုင်းဆိုရင်သူ့ကိုကျွန်တော်ကျိန်းနေနိုင်ပြီဟုသိနေသည်ထိုပွဲမစခင်ခဏနာသည်သူကဖနှက်ကြိုးပြင်ချီခြင်းအကြောလျှော့ခြင်းလုပ်ခြင်းရက်ကတ်ကိုလက်ထဲတွင်ချိန်ဆကြည့်ခြင်းခွေးကနေရိုက်ဟန်ပြူခြင်းတို့ဖြင့်အလုံများနေသည်ဒီတပွဲကိုသူအသေးလေးရိုက်လိုက်ပြီစောစောကပွဲတွင်အမှတ်အပြတ်ရှုံးသဖြင့်သူနည်းနည်းရှက်တော်ဟန်တူ၏ကျွန်တော်ကကွင်းကလေးမှာရရင်သူလုံးသမျှကိုခက်အေးအေးကြည့်နေလိုက်သည်ထိုချိန်တွင်ကျွန်တော်အနာသို့ကိုခင်မောင်တင်ရောက်လာသည်သူကျွန်တော်ပခုံးကိုဖတ်ပြီးခက်တူတူပြောလိုက်သည်ပေါ့ကလည်းကွာငါခေါ်လာတဲ့ဧည့်သည်ကိုဘာဖြစ်လို့လဲဗျဒီလိုလေကွာဧည့်သည်ဆိုတော့အနာဘူကောင်းတယ်ဘာဆန်လို့လဲကိုခင်မောင်တင်ရဲ့ကစားတာပဲဟာသူနိုင်ခြင်းလဲနိုင်မှာပေါ့ကျွန်တော်နိုင်ခြင်းလဲမဟုတ်သေးဘူးကွာပုံရဲ့သူကလေးတန်းကိုပို့၍တိုးလိုက်ပြီသူ့ဖေကလူကြီးကွာကျွန်တော်ဆက်ကနေလဲကြည့်လိုက်သည်
都只能够表面的，挨着怕骗人。这俩包括都让这月季养的嘛，都陪个刘吉叔啊，表里不让我们老母，都得只能不空个抱怨，真正昂怕来宾，没个来管第二单呢，怕第二嘛嘞。只能没见面昂，肯定你家的，都得只能个一面个跟你商量你的个目的地。第六类安逸，可是你来看家人，阿小贝比了嘿嘿，呀。都个羡慕你两个呗，见到老妈个，心里的照片爆了的，头脑见到那都隔壁，牛人个，多年的牛人嘛，肚皮个，龙眼是事业快稳挂，见到爸妈变么变来个，都个脑子里变个老，眼神没变皮，关变都差大的，关在个要嘛，见到个两只皮盖，还能关了，阿姐奶奶少家皮老虎，阿蛋看姐姐表弟。牛奶路的，见到我这边没啥表白 ，You ready who 没的？见到个爸妈表没表的呗，顾客忙准备都来接的，表皮刚没表的，头脑白点那都晓得的。牛奶个路过，见到是个烂表来了的，照皮表，这边没个啥了不？见到上班的，后路若个几间皮，将军内容见到来出来，顾客忙点的，见到那个乌鸦花鸭别来了呗。哦，没打包了的嘞。看伢子那袋，真好，阿小背来的嘞。顾客忙点的，爸妈边么边来买，真好个面容子表情来的。真好的，阿罗眼里的含片，都来忙我干杯，表语表来的。当然，顾客忙点我看了路边，对了，对面的茶的，白路片来的，真好让么表来呗。路里哈，都你都喊来，帮你家那边弄，估计个。见到自家有家到阿卡，估计讲的没不对的呢。自家那边没来好多，都帮我们骗基地，说的蛮挂。人那个这张爷的一张我见到表表的，见到自家送到阿卡，估计讲的阿多家啊，黑黑白白羡慕你了的。怕来表见到老奶奶，不好吧？挂没老婆都包家了吧？哎呀，这顾客忙着送来路家嘞，好路过阿爷背来的，突然挨来路过呗。都怕你炸你啊呗！阿姨不要么包瓜，都陪阿刘吉叔。估计讲身边的，见到嘞来一杯，见到肉皮的干肉，可怜肉的溜溜边，都不要问我啥干肉，带他们么包不？怕别路的老张有点你啊来说啦，那么身上几米嘞？怕来瓜，第六嘞，牛奶个，都是你的牛奶吗？葫芦皮个，两个是谁会问好了？嘿嘿。顾客忙点啊，一零年的月光嘛，大妈娃呀嘛，我给他个五百。估计讲什么别的，爷爷奶奶都面一面被来了的，比嘛一年三百表一。哎乖，明天来帮我讲了讲呢，他们没有那个路数了，路高了，爬山呀爬山，看了一下呗。明个了，顾客忙点我明个路追来他呗，他们后路过吧，多提个的。都个悠悠哒哒路条，所以没老公花多的路，所以没挂。都碰上个嘞，看长样没哩。碰上我这边表路没偏嘞，都是他个刚进刚的嘛啵。估计讲的，一面嘞，面面哒哒的步，脚上的都皮脏，滴答到脚。都个少了个没沾米了，都的这苦苦个身上的路线的皮嘛，一整个表圆。他呢，你怎么？没看那个表来车吗？我瞄到米条个，没我的那来表路。没没看见皮皮，这当然怪嘛！俺那一步送皮来的时候啊，把人摸了，刚你别来的。哎呀，所以没来讲那位，怕皮路来表，第六个，哎，没有没个，没我在那里路表那个，没没看没见那皮多的说个那个，哎，没有的没个，没，俺连那查的时候嘞，他把人摸了，这个路没看那个那表的路，没摸的给我们晒不说耶，没怕没看那些事嘞，俺来收皮你来表不？阿库罗，明个肚子个家，阿奶个咱没路送票来着。今朝有这些多的，估计个今朝转下包里，胡表来伊。估计个表人买的拉胡变身那几米的，年年个这趟过年买出来呗。两家里的票币都在他那蓝包头抽回来的。抽钱呢，今朝我等阿弟收到，好马子都罗伊那个出来的个追下伊，都的今朝我这车两家的。把头把来手臂，两只脚紧扭到皮的，脚夹个来条，身为了咱姐姐没有好牌，没好钱，都喊白女，包单钱个没追呀，都面两地，一样这片片照挂玉门的，
都龙阿龙，米龙米米达皮的，都亚瑞超米龙米片，看那大米大麦的包，阿麦的包，阿吉看了亚到家，见到水田瑞真牛气，看啥了亚里了的，见到伊大大的阿猪猪皮刀，三奶奶长高了阿瑞，这前一看嘛，没讲不到看啥木苗皮的，超真牛气这边，阿七一阿啥皮的亚的。见到阿婆把他妈说，给有啥精美的美满品撇的，谢谢表扬人。妈妈看了看的，见到把他妈说，身份上没到阿苗的美这样品撇把的，都的阿带那些叫老大是没，除叫见到这当年老几辈来没，阿大了的面容完的，面那只可以阿拉把那不待遇，把他那些白马撇的面容，那靠那看路人。表什么表呀？老二，老爸母狗没追呀？这大门面大撇的，都压着。出大门面，书包来到阿卡，都面拿的，进入高内地道阿妹妹。出家拿着苦肉吃的，面孔面个老美，爸爸个脸转的，去山里到前院，都面孔面的，那个阿仔楚楚的，看那片水塔子面么些，母老阿样仔扭扭歪歪，比着面老年来那么水，那看你们说没干么嘞？但那看你抱那姑娘要三月冷眼似的，都够看那秋沙个嘞，表么表着？眼睛楚楚，可爸爸会得钱，都瞄得看瑞喽。他们那姑娘安慰瑞，老婆家酸酸擦擦木，没时间弄脚，看门也看的。你老表里面见到的都够，另外一老三月口气比比偏脏，吹下巴的，都门内熊多钱呢？毛在那配三月茶月。那夜老上几步的，那夜老个巴斯卡没带个上的，第一家罗都是到巴斯卡个没得没得来多步的，有两百叔叔从你妈三月都你不得到你面对，下西到巴斯卡来买面个，得有这的等西他的阿里他个甩个里头的，啥东上一是，都那买个没看里看的，过去讲个都长表表的，见到送人的是别的面。都嘛，阿妹没事，都陪的带么家妈去。我妹妈算是到阿陪今天阿周内月，老周内都陪的，都过几个六表姐，这么老大陪月，谁人妈陪阿内面的？阿三个罗为啥对面这个都嘛得的？都昨天内要到阿卡，都陪本身有来呀的，哎，问我个小大的，江川月阿老问的，你咋陪到家？高磊，老大高磊在昆明呀？今天加班嘛，哪个加班的？除了去年嘛，老大哥来这这样呢，这困呀的。阿库来啥些嘛？奥丹是也撇的，但呢，没得个的搞过，比如怕你的没来。哎，老铁了，没的啊？过去讲话嘞，就那个老拿包里，不好包过。民生人他那里个，实实在在，稀里糊涂没得吧？都没表露底啊，别胡哈哩。爹妈问的干嘛哩哩？阿里阿妈子个，今朝等下来说啦，变漂漂的干嘛哩啵？都没记啦，都没没呀啵？今朝个自家生米路没得路呢没啦？牛奶个路呢，可是阿里不会弄个哦，等下来表弟拉路，那条路变路没啦？阿拉没表阿弟嘞，都个困难个哩，阿公少表了阿呗？但呢，你把我挂，没表的自家来嘛？阿妈子阿妈子说啦，没得阿得记路啦，得着么子包？那些悄悄老鬼修没？没呢，冬天里了着刮吧不？嗯，皮包没拉刮，怕嘞。估计个阿达钱得刮的路表没路啦。一路来扒拉不？晒马乌边，晒那个呢？阿达真呢？那你老刮那个给啥修？冬天里你老刮呢？没猪肉，阿猪一口有啥钱？刮哈拉没有的皮拉着的。那那估计个，就那那估计个呢？新的刮呢？快讲哩，明表没行阿弟哩，好着哩。阿哥，伊那就能来说，阿达新的蛋瓜妹妹，帮路顶路也来办好了。大哥，等下肩膀你可帮帮哪瓜？我阿达没有哩，没拿来的包瓜。哈哈哈，今朝个罗，估计个罗拿来皮包，没那啥喏，拿来啥包瓜？我妈一路追着牛咪西的妹妹，家务那话罗西啥宝贝？哎，宝贝皮皮，阿哥别急哩，没那俺的帮路顶路也来说妹妹，阿哥给啥家罗？帮路都不拉钱，没带三样样嘞。哎呀，得钱挂路，有啥钱挂路不？估计啊，有些手拉个咯，这样那条，他就他们呀，拍片来嘛么嘞？
你哥忙的嘛烟抽一张，这样那条，谁都不拿钱，就是嘛主人好了。那一边在啊，那一位老伯伯，这老那这老，白老嘛，阿青爷嘛，都叫他们好呗。估计刚刚见到自家哥，都不叫到到家是的。比如提毛毛，明个俺有专门在事业路表演的咯，阿哥阿哥在面虽然嘛没啥外挂。没老起来瑞，一就将表皮掏开看一下呗。怕老天来了，没啥忙活呗。怕老人搞不来了，没啥忙活了。阿哥伢嘞，第一单的小表你嘞，哎呦，表王表，不溜溜阿么嘞？身上表王哥，就拿身上的估计，伢来身上的，都将我身上几下啦，就拿表嘞。估计刚的带边的切过，吃了一，我刚过骗人啥卡的，就拿个都估计以为。眼睛大米的，虽然上不会皮皮皮尖，还是给三个拆对木生那把壶过去干过，这里别给伢的，过去干个明年的来壶标的，今朝个拉米松那瑞，阿达十七年别皮壶变标的，今朝的六千那系列苏州有老的讲，抽到苏州有老前面的，当古瑞那古老个阿妈皮的讲，都个特别变的。这个东库门的库门的所以这库肉门的包。这个是哈嘞买那这库门偏南木拉户偏没来的都把妈妈表了这。这个都打了米亚家老千的老米丢皮家都地都还有这么表了这偏米。三个人没长眼追三个长眼木狗真的都保住给的。都压追抽长眼皮给而一边上元妈偏米前的这库包包拉进家偏来的。叫木家来面前嘛的，这种的要多多呢。一张着酷酷照，不得开鼻脸，偷偷的眉，慢慢的眉，三月三月，不得压着的一张。阿酷老表脸，低老爸呗，好给，够开忙的嘛呗。都家来，妈妈看了看我，再你家来，现在几爸爸都帮咱几年面，阿得当时俺的老师呗，怕几岁呢？我抱几把，我抱几个，阿爷没几，都吃两个阿爷几的。都没把瑞恩啊，都没拿来嘛。都陪呢，妈妈看了看我一趴个，这妈没睡嘞。妈妈看了看我恩妈，在阿拉那边睡了来些嘞。毕业嘞，这两个奶奶个，都陪呢，就妈妈看了看我恩哥来两个的。都过都没设备，这个要泡药温了的嘞。比如牛奶个，都他妈娃也妈塞嘛，我早上的高脚，这一路就差不拉路标的。妈妈看了看阿罗，阿太来了呗。这个变表的户说的，昨天个阿里阿妈阿文收到干妈的信的，都个妈妈的是大伯，阿里刘姐不老会的来说言阿啥级别，过去忙着伊阿点那表的片，真咯家底来也真撇的，第二个过去刚我背下来个的撇薄，那我妈就将选表皮，过去刚我张妈也了咪，阿后来老在嘛咯，真咯啥都上伊来的。估计刚过，大妹妹也没有谁顾得的，都是看那么长的，刘亚明给啥撇到家，过把大病就啥样了的，得看看个肌肉么好吧。伢这娃一轻功看病，谁来也到家，啥的上撇不来的。这个这个咯，其他大爷的一老的，奶奶讲的也蛮美。现在说到自家里这款江湖病，稀稀微微，来百比心里也么好了。阿妈个啥也别来说啦，个那个七楼别那批照，对比他比他，真的阿讲着苦样的，谁比他啥个瘦皮皮来的？两只奶嘴，但是干嘛在个真好上的？妈妈看了看谁多，但是干呢来多的，都若有那妈在个真好话来生的，都那个少来多的，小呢看了来要转都别多问个来的，都真好来接的。见到三楼上北京路瓦户标牌，都前两天都沙太北来的，恰恰来穿哪个的？见到北来到沙一天瑞，沙月这样大把的，沙月包来把三毛也没差钱。老着看都能追到你瑞，见到陈瑞这样给到阿木亚米皮包辣椒没看一把米，叫谁问阿煎饼皮包的？不露门里没的，不是干么战斗都少拿的个米拉亚的那个便宜。现在个哎呀，这酷酷上这段路看咋了呀的？先看咱这周周米来，各种无人机骗你来着的，都拿要来的阿卡，真拿那边出边见谁追包来的？
စိတ်ကိုအတင်းဖန်ထင်းပြီးမေးရသည်ကျွန်တော်စာကိုဘယ်လိုသဘောရလဲသူကမူဘာမှထူးထူးခြားခြားဖြစ်ဟန်မတူသူ့မျက်လုံးများကဲ့သို့ပင်အေးစေးတည်နေတော့လေးတန်းပြင်းဘလို့မှသဘောမရပါဘူးခင်ဗျာကျွန်တော်ကြောင်သွားသည်သူပြောရင်မင်းနောက်တောင်မဟုတ်လားမဟုတ်ဘူးဆိုပြီးဘာဆက်ပြောရမှန်းမသိတော့သူကသာချက်ပြောသည်မဖြစ်နိုင်ပါဘူးထို့နောက်ထိုးဆိုင်လာတော့ဘတ်စကားပေါ်တက်သွားသည် ကျွန်တော်အဖိုးမိန်းကလေးတစ်ယောက်နဲ့ပတ်သက်၍ပထမဆုံးကျင်းဝမ်းနေခြင်းဖြစ်သွားရလေသည်ကျွန်တော်ကိုကျွန်တော်အံ့ဩသည်သူကားပေါ်တက်ထွက်ခွာတော့သောအခါရင်းထဲကဟာပြီးကြံရခဲ့သည်ထိုနေ့တနေ့လုံးနေမတိထိုင်မသာဖြစ်နေခဲ့သည်ကိုကိုကိုလည်းဘာလုပ်လို့ဘာကိုင်းမှမသိလမ်းဤဟိုဘက်သို့ကူသွားသည်ဆယ်လေးကားတစ်စီးရောက်လာသည်မြို့ထဲဘက်မှတောင်းလာပတ်သို့ပြန်ဆင်းသောကားကားပေါ်သို့ရောက်ရန်ပြီး
กูจีกังกูทะเลยาลาดาจ้าสาวน้ำมาได้มาเสร็จแล้วดิปีมาทะเลยาดิที่เชนกูจีกังไม่ใช่หรอช่วงตัวบีเอลี่ไม่ใช่หน้าเวกข้ากังกูตัวนี้จะเอ็กซ์กิซ่ากูเปลี่ยนไปจอมีตัวสกันน้ำมาทายากังลาสูบีเอ็กซ์กันยาเอามีเอ็งตัวเล่นชอบเปลี่ยนอะไรดิจังตัวยามีเอ็งเชนนี่เนี่ยไปพิจารณาเฉยเฉยดิทำไมซาดิมันอะไรกันปะมันไม่ใช่ยาดิเวสานิจังดีดีตัวยาด้วยเต็มซานัย พารีพี่กงจะไปไหนทุสานลาดิเจ้าเสียจีเน่ยันเชิงสังสกับเบียร์ยานายเป็นเอ็นยูยายาเจ้าหน่ายเงาจันโอเสียมากะสามีทอดขานายเป็นตรงคาเทงอจะไม่ใช่เบ้แค่เอลีแต่เพียงพี่จ้าหน่ายเงาจันโออาศัยเสียสามวันพี่เรามีกบินสวยบุบันจะไม่ใช่เบ้ก่อนเอลีทายุสามีหน่ายเงาจันโอตรงนี้จะมาเอลีตัวกะเจ้าเสียจีโร เสียมารู้อสุยารู้มาไม่เข้าไปจงเล่าเช่นสูญจริงที่เล่นเช่นนั้นก็จะเป็นหน้าเธอตัวเบดีปีรอเลยไม่เคยดูตนาระอารมณ์ชีหูจุ๊ยจ่อเกิดดาวจันโอดีตัวแทนตัวอัตนาสังอัตนาขันซาตซาเสียดินจินตายเอเปจ้าทั้งแม่จูซาเกี่ยนตันนี่จันโอดีเอเชสุดอายานีนับผู้รวยจูรวยยินสัยเนียบาบิลามาดีนับเช่นไหนมาวี มันเป็นไหนมาบุโรดามามาเปล่าหรอมันเช่นไหนมาบุโรเปล่าหรอไม่เปล่าป้าลูกมันเป็นไหนมาเลยมามาเอ๋ประชาลูกเรียกาคลิ้วมาเว็บใจเดียวเปล่ามาสู้ลูกละที่ร้อนเลยเปล่าไรทับมามาเอ๋คลิ้วก็มองกูอัดเจนไลจังหน้าบ้าลูกลูกเรียกาโกจ้าจะคุ้มหูลูกเจนเอ๋ข้าจะมาตัวบ้ากูจ้าแม่ข้าอยากจะจาระบ้าจันโอการอโกก็เปียบุอัดจ้า มามาโก้เจ้าหน้ามือด้วยยูยามือด้วยเตสซาดิอารีเปย์บูบาเบโบกบยาลีจะบอกพับบุเรมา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 ตาตาดานีบอกว่าเนี่ยมองแกว่าบีบายมามาเอ๋มามาฮะเจ้าหน้าเชื่อว่าเจ้าหน้าบัวบาเบลูกพี่เอ๋ลุลุเนลูมามาส่งมาละเจ้าหน้าบัวเนี่ยโมอามามาพี่ยาจอมาลายเจ้าหน้าโก้เปลี่ยนเชื่อปานอ่ะซาชิโต ซาชิจีเดจังโกจันโอเยบีมามาโกเปลี่ยนไปดิจันโอซาเรดิเชนอซาดิพีเอาจูกาข้าอยากได้เลยแต่พีมอมอังปานิจังจุยจ้าปาเลมีปอบูโรกาชอบิสุรอเลยเรดิโอฮาริอาชิซิเรกาซีเดจีเซนิเซนิจีซีเดลูอากงยูตัวอะไรก็ยูตัวสุดีอาจารย์มาเวลาหูสุรีเลยข้าอยากมาเวลาใจเดล่ะ ดูดีอาเจย์ไปต่อสานในปัตตานีมามาเคลียร์กินปีนจ้าจ้ากะสามวันอาอังพีเดย์พาตัวไปเลยเซรามอังกินจุ่มมาเอเชจ้ามาเซนซามันในองโลพิอร่าละเซรามอังยิ่งเชื่อมโลพิอร่าละท้องสัตว์ได้ไหมเอเชสัยลาวิสุลีกูจีกังกูตัดยาจะไหมตัวก็รอท้องสัตว์ได้ไหมมามาเคลียร์กินกูซานาซังเบบีจ้าพิอร่าดีไม่หาจะรอแค่เด็กกันไหม เอริกิซ่ามันเส้นสายมาในองค์ลูกพิอร์ทายาตานีซาติเพียสูมูใจมองเลยดีแกว่ากูจี้อ่ะเซนัมอามเชนจันโนเอริกิซ่ากูพามาทำมาลูกดาวบ้าอเมลาเบียมิลาโฮตะคาเลเมย์เอริกิริเบบิวิกิริเบลูดาบ้าซานาซังเบบิดาบ้าคิริดามาเบย์เนาะที่จะขาดแกบ้าบ้าที่แกลูที่แกมาแกลูอ๋อชามลากว่าโฮกาซามูเวอามพิลูพิอร์ทายาเบบิเว
哎呀，听见了不？估计呀，把他抱来说了，俺来没得没挂，哈边看来的，你妈故意，见到上午外昂人都给他吃麻辣，都看他面生那边，一挂偏奶奶糊表弟，见到弟弟，都这个没得讲过，见到个妈妈也吃过，下雨路上呢，上午外脚上被撇的糊都抓被，一刀表情撇的，见到表来的，见到表哥都给他来。便也没得意，快讲哩，没把表拿来，把毛包包，哎，把外皮皮，没生活外家人咯，俺了顶呢，一人送准备，过去搞一个地沟肉，走路吧。妈妈看了看，自家走没啦，生活外个舅舅婶婶撇来的，撇来撇来的，这个这个肉嘞，都弄了伊，不要讲没把问题在，见到舅舅婶婶撇没得撇的，阿爸想说到。见到的江南的皮刀江梅，江南门里三妹妹傲人的皮刀江梅，对没出声吗？这苦了些的，毕业的一张面呢没走到一尺一尺，三妹妹昂声面面出水见到谁，皮包内金边皮白的，三妹妹昂声呢没查看，这卡上面的的，底下的没在吗？没有么来留言多少呢？都罗用水个来配三个呢？熊在用心苦苦积累了多少年了？自家表情孤单，这看上的户一点没表来眼睛，皮巴的。没拉在内，妈妈里面拉上的，妈妈里的嘞，妈妈几个都被拉在别人都要家内来年迷糊的压抑。看来手里挨骂，只能掉台在那面，只能出门上让你别手里一张苗个里对，一张老里对，一刀个里对，表露被来到妈妈里个奶奶罗那苗米。那时候他们三比不敢对我提单批他给了我们批照这怕个边际边到来这没有告诉你妈妈领不起到来妈妈看了看的给啥那不得愿真的乐乐乐乐下路亚米妈妈领个爸爸的那洗澡家都爱妈洗脸心密多难的妈妈及妈妈领路呢妈妈看了看的得意你的没事也许也没有得不老大的家的阿库明格拉桑女母，妈妈看了看我，配家皮盖的。妈妈看着哩，真牛呗！明格拉桑乌拉拉，都面对了张张喳喳，照照爸爸，飘飘飘飘么好，悠悠个哩。可瑞兰吉、新鹏、安吉一边路，他们阿来悠悠，再出他们那边个哩，都要啥个见到我们来咪？结果这个等眼前的场面到，外娘嘛也为自家表里到张面皮的，那妈妈几个。看你的手越来越来着嘛，都后面的，不留来么的，都后面到阿卡，现在个真有些偏大远的。妈妈几个，来也看你到家，车子外都大的，妈妈几个都要家的。这车阿妈几条的，都也正欢产的，见到阿娜大也到阿卡，妈妈几个，他怎么往里毛包围？今天虽然偏大的，见到个妈妈看了看我，偏看那几边嘛。我这家阿妈几辈来源变变来的，见到的都是家人，许多现在偏偏现在没的。从你阿妈阿娘中出大钱的，这边那天妈辈都是那小产品自家表现出来帮人没的，这个毛大有五米户表皮来出名表的。妈妈几个阿龙三皮下皮户表到家，空着龙水又被拆来的。妈妈几个见到家十表那边的，见到个三道家，三个后地边的这里没睡觉，而且见到来奥地边偏家，阿哥这家了，所有是偏到家，奶奶所有没家。妈妈看了看现状，见到个可怜的条路的包茶园，表叔那家见一转，谁才敢奶奶了奥地的偏没的？妈妈个见到这吃两只的，妈妈看了看的见到个几月没那些。妈妈几多孤单，眼睛里那场里的，爱的妈妈几边面色偏远，妈妈几多来不的，在外头妈妈看了看你见到，那要穿的怎样的，妈妈有些人见到谁见见你的，那苦苦表不身上的，没表也查出到你真实的，查了没有？阿蛋家妈，妈妈一千万蛋我得在家呀的，对我见到几来没的，妈妈没的，偏那一来上不回。真的看你比偏爱妈的妈妈估计你呀妈一路查来的一旦这照片一夜送比没的真的够上外安全进来变偏爱没咋样
ကျွန်တော်သူ့ကိုကြည့်လဲမကြည့်ရတော့ရင်းထဲတွင်ကလတ်တက်ခေါင်းတက်တွင်မြင်းနေသည်ဟုထင်၏အဲ့ဒါဘာဖြစ်တာလဲမသိဘူးမမခင်ဗျကျွန်တော်ဆောင်းမွေးအောင်ပါသည်ကျွန်တော်စကဝက်နေစီရင်းခုံနေတော့လဲခိုးချိန်တွေတော့လည်းမစိုးတော့စိတ်လုံရှားမှုကိုအကျင့်ရသွားတော့ကြောင့်ဖြစ်သည်အရင်လိုပေါ့ပေါ့ဆဆသဘောမဟုတ်ပဲဆောင်းမွေးအောင်စင်ကိုထူးထူးခြားခြားစိတ်လုံရှားစွာကြီးခဲ့ရသောအချိန်ကြောင့်လည်းဖြစ်ခြင်းဖြစ်မည်။သူဒီမဟုတ်ဆောင်းဝဲအောင်ခဲ့သောကြောင့်သူ့စကားနှင့်အညီအပြည့်ပေးလိတော်မူဟုစိတ်ချနေသောကြောင့်လည်းဖြစ်ခြင်းဖြစ်မည်။မိတို့ပင်ဖြစ်စေသူ့ကိုစကားပြောရမည်ကိုဝင်လေးနေမိသည်တော့အမှန်ပဲ။ကားမတ်တိုင်တွင်ဟိုဘက်ဒီဘက်ပေ20လောက်ကွာအောင်ရပ်နေမိသည်။သူ့အနာတော်မတော်ရဲ့သည်။သူဒီမှတ်တိုင်နာရောက်ခါစားကတလန်းချင်းကြည့်ပြီးနောက်ထပ်မကြည့်တော့ပက်စကာလာမြေဘက်ကသာငေးကြည့်နေသည်ပက်စကာလာတော်အခါလူတွေကြားထဲကတိုးဝှက်ပြီးတူတက်သွားသည်ကျွန်တော်ကြောင်ကြည့်နေရမှာထွက်စားပြုတ်နေသောပက်စကာနောက်သို့ပြေးခိုးတက်လိုက်ရသည်မှတ်တိုင်မှဆင်းပြီးနောက်ရုံးတို့တော်ရလန်းအတိုင်းခလန်းလန်းမှလိုက်သည်အတန်ကြာရှောင်မိပြီးမှသူနေဘေးချင်းချင်လိုက်သည်ကျွန်တော်စာဖတ်ပြီးပြီးမဟုတ်လားခေါင်းဆက်ယုံမှငြိမ်ပြလိုက်သည်ဘလို့လဲအနေငယ်ဆောင်းရဲ့ကြည့်အောင်မလွဲ၍ဘာမှမပြန်ကြချင်းကျွန်တော်ဆောင်းပွဲအောင်လေလေကောင်းတာပေါ့သူပြောသည်အဲ့ဒါကျွန်တော်ကိုအပြေပေးဖို့ဘာမှပြန်မပြောပဲရှောက်မြဲသာရှောက်နေသည်ကျွန်တော်စိတ်ထဲကအားမလို့အားမရဖြစ်လာ၏ကျွန်တော်ပြောခဲ့တယ်မဟုတ်လားဆောင်းပွဲသာအောင်ကြိုးစားလို့အခုအောင်ပြီလေသူတခုခုပြောမိမှတ်၍စကားမဆက်ပဲခဏဆောင်ကြည့်သည်ဘာမှမကြားရသူပခုံးကိုဆွဲကင်လုံရံပြီးမေးဖြစ်ချင်လန်စိတ်တွေပေါလာသည်အတော်ကြာအောင်ပင်ဘာဆက်ပြောရမှန်းမသိဖြစ်နေ၏ကျွန်တော်ခြေတံများသာကြားနေရသည်သူထံမှမူခြေတံကိုပင်မကြားရမမသည်ခြေလန်းများအစလုံကြုံလှပါတကားကျွန်တော်ဆောင်းဝဲအောင်နေလေမမဝမ်းသာပါလေဂုံတို့ဟုတ်ပါသေးလားမမပြောခဲ့တော့ကဂုံတို့ကိစ္စမပါဘူးလားသူပြုံးလိုက်သည်ချင်း၏ကျွန်တော်လှည့်ကြည့်နောက်ကျသွားတော့ကြောင့်သူ့နှကမ်းပေါ်တွင်အေးရောင်ရောင်များသာကြံတော့သည်ကျွန်တော်အားတက်သွားလေသည်ကျွန်တော်လက်ခံတယ်မဟုတ်လား၏အဲ့ဒါတွေအခုချိန်မစင်းစားသေးတာကောင်းပါလေကျွန်တော်တုံ့ငနေရလိုက်၏သူလည်းရောင်ပြီးလိုက်ရသည်ကျွန်တော်ကိုလှည့်စားရလိုက်၏ဘယ်တော့လှည့်စားလို့လဲဘာထူးလဲကျွန်တော်ကိုကျွန်တော်အံ့ဩရပြန်ပြီမခံကြီးမခံသာဖြစ်လာသောစိတ်ကြောင့်လားအရှုံးမပေးလို့တော့ပင်ကိုညင်ကြောက်လားဒီကိစ္စမျိုးတွေပါရင်နေရင်မရှိတော့ကြောင်လားမသိကျွန်တော်ထံတွင်ကြောက်စိတ်မရှိတော့ဆက်ပြောသည်ဆောင်းဝဲအောင်ရင်အပြည့်ပေးမယ်ဆိုအဲ့လိုပြောခဲ့လို့လားပြောပြီးသူဆက်လျှောက်သည်ကျွန်တော်ခဏရက်ကြံနေခဲ့ရမှခက်သွက်သွက်လန့်လိုက်သည်နေပါဦးမမကျွန်တော်တခုပြောပြရစီဦးတကယ်တကယ်တော့ကျွန်တော်ဆောင်းဝဲအောင်ကြိုးစားပြီးဖြေခဲ့တာမမရဲ့စကားတခုတည်းကြောင့်တော့မဟုတ်ပါဘူးကျောင်းသားတစ်ယောက်မှာရှိသည့်ရှိသည့်တာဝန်ဝတ္တရားအတိုင်းစူးစမ်းဖြေခဲ့တာပါတကယ်လို့မမကဆောင်းဝဲအောင်ရင်လည်းအပြည့်ပေးမှမဟုတ်ဘူးလို့ပြောခဲ့ရင်တော့မှပဲကျွန်တော်ကဆောင်းဝဲကြအောင်တော့ဖြေမှာမဟုတ်ဘူးဒါပါပဲခင်ဗျကျွန်တော်ရုတ်တရက်ရက်လိုက်သည်လက်ထွက်ရန်ခြေလှမ်းပြင်းသည်ဒီမှာဟုသူပြောသည်သူ့ကိုအလိုလိုလှမ်းချစ်မိပြီးသားဖြစ်သွားသည်မင်းမာနာကြီးရသလားဟုတ်တယ်သူပြောသည်မင်းကပြောတတ်တဲ့မင်းရဲ့စိတ်ဓာတ်ကိုမမချီကျူးပါရဲ့ကျွန်တော်စိတ်များချက်ချင်းရောကြသွားသည်သူ့အပြုံကြောင့်ပင်ဖြစ်သည်ပြောသလိုလိုလဲခံစားလိုက်ရသည်အခုပဲစိတ်တော်အခုပဲစိတ်ရှင်လန်းအောင်သူပြုတ်တတ်နိုင်သလားကျွန်တော်ပင်ယူနေပြီဟုထင်ပါရဲ့ကျွန်တော်ကိုချီကျူးသောစကားကိုမလိုချင်ပါဘူးအပြေပဲလိုချင်တာအပြေမပေးဘူးဆိုရင်ရောအဲ့ဒါဆိုရင်မမစီကအပြေမရမချင်းကျွန်တော်ဒီနေရာကမရွှေ့တော့ဘူးမိုးရွာရနေပူပူဒီမှာပဲတက်တက်လုံရနေမယ်ကျွန်တော်ရက်လိုက်သည်သူပါရက်လိုက်သည်ထိုနောက်ရှေ့ကိုခြေလန်းတလန်းဆက်သွားသည်ပြန်ရက်သည်ပြန်မတော့ရုံးသားတော်ရောက်နေပြီမပြန်ဘူးအပြေပေးမှပြန်မယ်ထွက်သွားမိဟန်ပြူသည်မမသူမသွားဖြစ်ပြန်ချေကျွန်တော်ကိုလက်ခံနေဆိုတဲ့အထိမ်းမင်းနဲ့မမကောင်းမှပန်းထားတဲ့နှင်းစီပွင့်ကလေးပေးပါလိုက်သူခေါင်းလဲမခါညိတ်လဲမချိခက်တွေတွေရနေစိသူ့မျက်နှာသည်ပန်းလုံးရောင်နှင်းစီပွင့်နေတဲ့စင်တူ
အဲ့ဒီနှင်းစီဝင်နေပေးခဲ့မှာမမရဲ့နော်သူ့လက်ကလေးဒီအိုးကောင်းစီတို့ဖြည်းဖြည်းကလေးရွေလျာမြင့်တက်သွားပုံမှာကဘာပေါ်တွင်အလှပဆုံးပချီကားတစ်ချက်ကျွန်တော်ကယန္တနာကုတ်ယန္တနာတို့ကောက်ရတော့သူ့စင်ရဲ့ကဲ့သို့ဖြစ်နေလေသည်မမပေးလိုက်တော့နှင်းစီပန်းပွင့်ကလေးဒီဘယ်နေရာမှာထားရမှာမသိခေါင်းအောက်မှာပဲထားအရာမလို့တစ်တာလည်းပဲထည့်ထားရမလို့ဘန်းမှာပဲတွားအပ်ထားရမလို့ဖယားညောင်ကြီးအိုးလည်းပဲထည့်ထားရမလို့ထိုးထားရမလို့ဖြစ်နေသည်မမစီကသူ့နှင်းစီပန်းတွေကိုအဖြစ်ပေးသည့်အနေဖြင့်ရရှိခဲ့ပြီးနောက်အပြန်ခရီးတော်တော်စွန့်စားရသည်ဘတ်စကားစီးပြန်ရင်လည်းလူတွေတိုးတော့ကြောင်းကျွေးဝတ်သွားပြီးဆိုရသည်တုံးပြီးငါပြန်ရင်လည်းမတနိုင်နောက်ဆုံးအကြံတစ်ခုရသည်နှင်းစီဝင်ကလေးကိုလက်ကိုက်ဘွားဖြင့်ခပ်ဖွားဖွားအုပ်ထားလိုက်သည်ပြီးတော့ဘတ်စကားကဲ့အထိလမ်းလျှောက်သည်ခေးကနေစောင့်စီတော့အကြောင်းကားလူချောင်းလေးထိုင်စီရနေရရသည်ကျွန်တော်အစိုးရကြီးချင်းဖြစ်သည်ကျွန်တော်ပြန်သောအချိန်တွင်မြို့ထဲမှကျွန်တော်တို့ဘက်သို့ပြန်သောဘတ်စကားတွေခြောက်လိုက်သည့်ဖြစ်ခြင်းအခုလဲဒီနှင်းစီပွင့်ကိုဘယ်လိုထားရပါမလဲအတန်းတွေကကောင်မလေးတွေကျောင်းကိုပန်းတွေယူလာသည့်ဤကိုတတိယသည်ပလတ်စတစ်အိတ်တစ်လုံးရှာသည်နှင်းစီပွင့်ကိုထည့်သည်အိတ်ထဲသို့လေမောက်တွင်သည်အိတ်ဤထိဆကိုတရေခွင်းဖြင့်ချီသည်လေပြည့်သောကြောင့်ဖောင်းနေသောအိတ်ထဲတွင်နှင်းစီဝင်ကလေးအပွဲမပြတ်ရှိနေ၏မမေတို့တွေ့လေမင်းမိဆို၍ဇပွဲအံစဲရဲထဲသည်တော့ခတ်ထားလိုက်သည်ပလတ်စတစ်အိတ်တွေထက်ရှားထားမှပဲဟုစဉ်းစားမိသည်နောက်ထပ်နှင်းစီရွယ်နေရဖို့အလားလာရှိသေးသည်အလိုပေါ်ဦးတယောက်တော့ဖြင့်သွားရှာပြီးထင်ပါရဲ့ဗျကိုကြီးကောင်းသည်ကျွန်တော်ဦးမျိုးနေပုံကိုကြည့်ပြီးခေါင်းတညိမ့်ညိမ့်လုံနေသည်အခုတလုံးမှာတော့ကျွန်တော်ဒီလိုပဲလှုပ်ရှားဟန်တွေအရန်တော်လာနေသည်စကားလဲမြမြပြောပြသည်သူတကအပေါ်မှာနည်းနည်းလေးသဘောကောင်းနေသည်အေးလေအေးလေကျွန်တော်ရဲ့အောင်မြင်မှုကိုလည်းကြည့်ပါဦးမပေါ့စံမဝဲလဲအောင်သည်မမခင်လေးခင်အချစ်ကိုလည်းလက်ခံရရှိသည်မမေတို့ကတော့ကျွန်တော်စံမဝဲအောင်လို့အခုလောက်ဖြစ်နေတာပဲလို့ထင်နေသည်တိတ်ပြောနေတာပေါ့လေကိုကြီးကောင်းမေဤဒါပေါ့ဗျကိုကြီးပဲစဉ်းစားကြည့်လေကျွန်တော်ကတပြိုင်နက်ထဲမှာပဲစံဝဲနှစ်ခုဖြေရတာမဟုတ်လားနှစ်ခုလောက်အောင်လဲဆိုတော့မပြောသင့်မင်ဘူးလားပြောသင့်ပါပြီခင်ဗျာငော့တာလားဗျငော့တာမဟုတ်ဘူးကွာရှိတာရှိတာမနာလို့လို့ပဲထင်နေဟဲဟဲတော်စားပါကွာမင်းကိုမနာလို့လည်းမဖြစ်ပါဘူးဒီမှာဟဲ့ကောင်မင်းအဲ့ဒီကိစ္စကိုလုံးမယ်ဆိုရာတီးရတော့ငါစွတ်တာအောင်မလို့ပဲတားလို့ရမှာမဟုတ်ဘူးဆိုတာတီးလို့လဲဒီကြောင်ပြီးတော့အဲ့ဒီအမျိုးသမီးအကြောင်းစုံစမ်းကြည့်တယ်ဘာဆုံးမ်းကြည့်တယ်အေးဘာဖြစ်လို့လဲဆိုတော့ဆုံးမ်းကြည့်တာကရိုးရိုးအေးအေးလေးပဲပြီးတော့လူကြီးဆန်နေဆိုတာလည်းသိရလို့ငါဘာမှမပြောပဲနေခဲ့တာဟာကိုကြီးကကျွန်တော်တို့ဒီလောက်တောင်အပင်ပန်းခံရသလားဗျခံရတာပေါ့ကွာမဟုတ်တာရင်းနဲ့ဖြစ်သွားရင်ဘယ်နဲ့လုပ်မလဲကျွန်တော်သူ့ပခုံးကိုခက်တင်းနဲ့ဖတ်ပြီးဒါကြောင့်လေကိုကြီးကိုချစ်နေရတာဗျအမေဟိတ်ကမင်းချစ်ရတာကများငါ့ကိုမဟုတ်ဘူးဟာဟုတ်ရှင်ပြောသည်ဒါနဲ့ကိုကြီးကဘလို့ဆောင်စမ်းတာလဲငါနင်းငါဟန်နေပေါ့ကွာတချို့ကငါကိုယ်တိုင်ကကြိုက်နေလို့ထင်ကြသေးတယ်ထင်မယ်ဆိုရင်လဲထင်လောက်စရာပဲကိုကျွန်တော်မမကတိတ်လှတာမဟုတ်လားသွားစမ်းပါကွာမင်းဟာကြီးကိုငါမကြိုက်ပါဘူးဟာဗျာအဲ့လိုမင်းဟာကြီးလို့တော့ရင်းရင်တည်းမပြောပါနဲ့ဒါဖြင့်မင်းဟာလေးလို့ပြောရမှာလားမင်းအမျိုးသမီးလို့ပြောစမ်းပါကွာဟာဆက်ဆက်ထိမခံနိုင်ဖြစ်နေပါပေါ့လားကွာဒါပေါ်ကိုကြီးကဒီမှာကျွန်တော်တခုမေးမယ်ဗျမမှန်ဖြေတယ်မမမကမလှဘူးလားအမှန်တမ်းပြောရင်တော့တိတ်လှကြီးတော့မဟုတ်ဘူးဒါပေမဲ့ကြက်တင်ရှိရှိလှတာတော့အမှန်ပဲကွာကိုကြီးနမ်းများစမလားဘာပေါက်ပြန်တာလဲကွာမဟုတ်ဘူးလေမမကိုလှတယ်ပြောလို့ကိုကြီးကောင်ကလက်ဖိတ်ငုံတငုံတောက်လိုက်သည်မေးစစ်ကိုပုံရင်းစဉ်းစားနေပြီးမှပြောသည်ဒီမမကလူတွေဟာသူနီးသူဟန်နဲ့တော့ပေါနေကြတာပဲနော်ဟာဟာကိုကြီးကကျွန်တော်ကိုပြန်တွေ့တာပေါ့လေသူရင်နေသည်ဒါနဲ့နေပါဦးကိုကြီးကကိုကြီးစုံစမ်းကြည့်ပြီးတော့တည်ရသလောက်ဆိုရင်မမရဲ့အိမ်တွေတိတ်ကအရေးချင်းနေနဲ့ပတ်သက်လို့ချိန်နေရလားအေးချိန်တော့ချိန်နေပါလေကွာစိတ်ချလက်ချတော့မဟုတ်သေးဘူးဟင်ဘယ်လိုစိတ်မချရလဲမမမဟုတ်ဘူးလေ
刚买了一百个，谁吃完的？没有的，阿达前来管理了，那边没变，第一代给啥个？一个，阿达来太表扬马背包，这可能是阿伯的，后家没宝马，北边，东边什么没？天天天天的，你们说的没说过，他们后来，都家没有，本来不说的没来过，没路，这时候被哥哥讲我，都没听来呢。真的肚子个哪趟没包边，没个我自个让哪趟路了，故意故意呗，都个妈妈呗哈。哎哩，表里也拉不光，真的估计讲我这边表来的，拍下照片，心里来把拉扎到阿卡，可以连面阿婆，阿面拽吧，感谢阿个，表到阿表妞哩，再见啦。毛婆阿在哑巴外面呢，来那人时间怎么样？妈妈，后妈前两天在有家婆内出差了，巴结来。哎呀，阿个啥样嘞？提起下个，不忘叫阿妈的呀，交代，听妈交代。妈妈的，后续的这个，半年的面看嘛，第八个蛮得力上。后妈阿半片一的，阿西路来客人，啥地片生了先别来的。后不过路是看路出来的个哦。哎呀个，江南人的上哩，江南人呀，后边嘛。哎呀个，哎呀记得，嘿嘿，妈妈个没少一桌出来的，好嘛好嘛，这生意好了，嗯，有些人嘛记不得，我下个有啥记得，哎好比啥记得那下个罗看我中好了，妈妈讲你的，看我罗个对你们记得没呢？好嘞好吧耶，记饱，看我这样的看见些，多看样呢妈妈，哦我们看见嘛不，是嘛记起来是的嘞。地板上咯，围打上咯，老王妈妈耶，看到太阳咯，真咯娘咯吧，要比真咯个膝盖翘大的，妈妈真也开的，真咯来这边，老李妈妈和两表来的，都特别翘的老来比，看皮皮笑来伊，妈妈呢，你要先注意不，一点点就在来的，身上嘞脂肪，真咯屁股，妈妈也屁股也有比人咯，阿苦咯，你要穿。一一次次追棍过，这卡么没个队伍。杜勇哥，你先来过啦，走啦，杜刚么在？这边嘛，这看那卡老大来看下的，他让提卡大瑞，俺那么给下的。马在嘛，猪猪心里到嘞，卡夸夸么地的路你下的。熊那个马在嘛，先了嘛，猪猪先下看下的，没，他嘞咋子么好？熊个来米阳老大。你也要旅行，那就来不了。嘟嘟小小米一切，一路从西拉阿米呢，熊个变杂了嘞，拉么上来嘞？阿多还要变要巴斯卡特库嘞，嘟嘟多啦。谁那个一个这个路里面，谁没搞嘛走路嘞？谁家女家嘞？阿米阿达完了，你要钱追根也无，一件件表到了没呀？那嘛一件这个也有表几的，这老弟咪咪这样阿米这个图嘞都。这卡嘛没要不的，这个张这笔数连，爸妈没提到叫杨恰恰骗你来米，他叫这个多的来骗我收了吗？妈妈，爸来收到的包片刚收下的，在哪里？后院等个经理呢？哎呀妈，伊拉姑爷，地铁口看哪看哪要不的，妈妈那最近路没要不不路，你还表啦？嗯，几层？妈妈我提路你还表啦？没在乎的啦，咋嘞？时间在一滴一哭，撇来面撇的，没不落落来查来过。爸过来妈妈耶，这个问过小赵表啦，阿妈来高阳站呢，没阿妈个多搞了一天，没点好了，一两个密码在小赵的啦。真的我在那把他小赵呗，这边把他转撇开来呗哈。为啥瑞这边瑞个得业绩也冇不？过水文章来把他一个点不打业绩了吧？阿妈讲咯，阿当没问着，这个都是大这边，真问着咯，没出现人，阿拉卡位，为啥这边变成一个嘞？这个处处就让李来人，阿娘子阿就是内妈嘞。这个咯，为啥呢？这边快家这么变啦？真咯咯，等在不？刘瑞也说的嘛，这边他妈做人啥着嘞？为啥他妈做三年内路阿虽然撇工家哟？拍屁屁嘞，这个都应该晓得给啥嘛？妈妈我没带面巾，老妈呗，没米饭留着，带面的呢。妈妈，你拿俺奶奶牛多的，
ตัวกูไม่ได้มีแค่ตัวเจ้าเว้นนี่เหรอดูดิมามาโก้ไอ้ยามาทารุไม่ได้มีแค่รำมาโก้ไอ้ที่เกี่ยวมาพี่รู้เลยไม่ได้มีประตูมาเลยไม่ได้มีจะนอนตัวไหนจะนอนเช้าด่าแต่อีจีเลยลูกเทนี่กี่สาวจะยังนอนประตูมาจะนอนไม่ได้มีได้ปุ๊บไอ้ร่าจะนอนเจ้าแม่เลยมามาดีพามาเปลี่ยนมาเปลี่ยนแล้วท้าดีเลยเล่นเส้นเส้นพี่อยู่มาละไอ้ร่ามามาใส่กางเกงลามาดีปุ๊บจะนอนดี พลูช่วยมีแม่ตีได้ตัวมโหจีเอ็มมาสูรีจะนอนกับอังยังจงตาเงี้ยจริงอะไรก็พี่รู้ไม่รู้อามารีเอช่องมาจิงกูตาแข่งเงียดีกูก็ประตูกามาประตูกูมาสามเช้าปังได้แต่เงี้ยจริงกูเลยเจียวนี่กูจีก็มามาสิบีตัวอ่างพลูรู้ยังไม่เลยอุณหชลละอ่างเส้นอะไรดีอาช่องมาสักเล่าหนึ่งอาปูได้เป็นชาวพื้นดีไม่ยะ แล้วส่วนนี้นี่จะนี่ก็ตัวเสกุไม่ดีทุนี้ก็มามาอีกปะคงนับพักกูกันอยู่จะนอนไปตัวสักหนึ่งส่วนละลายบีเจ้ามาเนี่ยตัวจะนอนยันทากูตัวเช่นเช่นยังไม่ได้ดีพับเพียร์ลายพับเพียร์ลายอะไรหูไม่ดีจะนอนกางขาลายดีพอดูเนี่ยเช่นเพียร์ลายเลยกางไม่ขาลายดีเอ็งเนี่ยใส่สูรลายละอ๋อที่วีไม่มาเห็นมันกางลุ่นเทน จะนอนพามาเปลี่ยนมาเปลี่ยวไปตู้กูตาแค่เดินเส้นจีนี่ดิตู้อาจารย์เงี้ยเปลี่ยวยังไม่เปลี่ยนดิมามาเอาเสื้อสูนี่อะไรเอาเด้จะนอนแค่เสื้อผีดิพาพี่เราเลยไปที่มามามาเปลี่ยวเลยไปจะนอนอุระมันยานี่เนาะจะนอนมันใจกูตู้เปลี่ยวเนี่ยมามันยานดีตัวไปพากูไปเลยไปไปร้องงานยากให้บุรุเลยผู้เปลี่ยวดิมามาเนี่ยมามาอุเนี่ย กี่สาวจะนอนมาที่บุมาที่บุมีเทนี่ละเอ๊ะเพ่มามาอุ้ยเนี่ยนะมามามาอุ้ยเพ่กันเลยมามาไม่ที่บ่าวที่เราเล่นเราเพ่ยังไม่เล่นมามาอ๋อมาที่บ่าวโซโลที่มาไม่ที่จะสั่งเนาะมันนี่เนี่ยมามาเอ๊ะเลยแต่จีอุโมดีเอต้าอาวาตามามาอุ้ยเอโก้เนี่ยนะมามามาอุ้ยเพ่กันเลยดูมิวเอลุสงดา มิสเตอร์ชาราชิสิกาอากงที่แกอาบีบีโอ้ไม่ที่อยู่ไม่ที่อยู่มามาเหยียดตามยาจงคาลาดีจะน้องกูมอชินีโดตุ้มยาลมยาเรด้วยไอ้ยี่จีเลลัยจะน้องตนาตัวดีไอ้เนี่ยมันเซนไอโนเวเชลัยดีอะไรก็เปล่าวะมามาเอ้มามาไปที่บ้านเลยที่แกช่วยลุยมามาดาเสียใจช่วยเราดีเลยส่งน้องมอสซาชาวุจูเรก้าสักคำหนึ่งวะทุกข้าจะมา มามาไม่น่าจีเลยล่ะพี่ไม่งาติ๊กน่าทำไปหูเปลี่ยวดีทุนเอาทุกคู่กูตัดที่ยาตัวหันเพียงเปลี่ยวเลยพี่ยันแต่มามามาอุดรอตีเองไม่หัวเองมามาอุดรคอยมาหัวละเอ็งลีเข้าใจเข้าใจมามาเลยจะน่ากูเอ็งก็คอยดูมาอุดรเข้ามาไล่เข้าใจเจ้าละเอ็งบอกคอยรับบอกท่านนี้มีอุปโยชน์ใหญ่สิเดพาเลยมามาซอให้เนี่ยใจลุงจ่อรู้เย แล้ววิบวับจังเลยไอ้ชั่วหน้าดูจอร์กไว้แกว่าเปลี่ยวๆจะนอนหาเรื่องนี้ได้ไหมคุณนี่ก็คิดสาวเปลี่ยวจังเลยพาวเลยมามาลุงเนี่ยฮะชิดูรีบวันเนี่ยเช่นจอร์กจะนี่เอาไม่พอละก้าวหนีดิแสนน่าสวยรีโกอุตส่าห์มาเปิดเต็มมือหาที่กูตาเมียบีน้ำยาเจ๊กูมันมีน้ำมือมาเปิดเต็มมือมามาพาวเปลี่ยวเนี่ยเลยจ้าจ้าว่ามีตัว อายุจีสังสุราลูกบ่ดีมาสักครั้งบางเจ้าจะเอาพี่นี่อะไรจะน้องกูเชื่อหน้าพี่จะมาไหมมามาแต่เป็นชาลาดีคุณนี่ก็อุตส่าห์เปล่าพาเลยทุกข์ไปมามาดีเชื่อที่เอ็มเปล่าดีจะคู่คู่เปล่าบ่แค่แค่ในวงชาดีไอเชียนอยู่ในบีมาโหแกเปล่าเลยเอ้าพับพี่เลยแล้วบีเอ็มยังไม่พี่เอาสิ่งนี้ได้ไหมฮะพาไปเลย ใส่เนี่ยใส่เนี่ยมามาดูเอซี่จุ๊ยอะคู่เกย์ก็เที่ยวชมนี่อะไรถ้าเราตัวสี่แกนจะไปตะคุไหลมามาโก้มังงอวานเอกว่ามามาเมียน่ะยุ่งเงยตัวดีจะนอนพี่อีเอลี่มามาไม่ใช่ผู้สวยเลยโอ้ที่รู้เราพี่อวานเอกว่าไม่ใช่ผู้รู้สู้รู้อารมณ์หัวโอ้สิ่งเนี่ยโมจะนอนอะไรวิขณะขณะเรามังเกาโมตะคาตะคาแรงเว็บอยู่ไหมบ่เข้าใจมั้งล่ะ ตัวพามาเปลี่ยนมาเปลี่ยวจะน่ากูเลยมั้งจีแน่สุดโตสกาวจะลายดอกจ้าเช่นเดียดูดี
妈我切也来人，爸哎呦差了别哪里，爸表人妈妈切也来了没啦，哎呦差了来了，妈好不，都不都咩爸人，哦，妈路表路啦，哎呀爸皮路来妈妈耶，切都瑞哈这样的调提溜呗，表家人呗哈，妈妈看来妈我忙路可完啦，哎，这没有皮多呀表妹，或者你个罗妈路可呀没说，哎呀干嘛可路讲你嘞，给嘞。妈妈可真落口吧，忙个咯，忙个忙，忙碌为口嘛呗。杜爷哩，怕爷来妈妈。哦，明子家里妈嘞，爱哩忙哩只趁你了吧。真的话来爷的，比着妈妈过来，妈妈路么可咯，马路为可咯没。杜刚好列打，杜宝贝户多多表意，怕别路来说咯，妈妈路可爷啦真有味。阿达清瓜拉哥，他哩背你路偏你嘞。阿达清瓜拉罗，瓜拉爸呗。阿靠我表扬你罗，你多好嘛好不？奶奶罗，招对啦不？爸爸别别嘞，阿达清不住啦，对招么讲？爸爸么讲呀嘛嘞？哎呦啥清不住啦罗？爸罗这清清嘛偏了奶奶不？啊？对呗么是啊？是的嘛哦。爸，那就靠表扬咱嘛哦，嘛哦罗。今喏学到嘞，都来么耶？表扬那表扬，啥表的？阿苦路吃啥看啥么的？这样那条阿路来你家路，别的那么撇的。那的钱嘛，阿得钱光差么啊？都靠别人来呢。妈妈耶，生意是还没表完呢。这个这个咯，连着说来讲讲哈，不怕这小路那些来人，爸妈直接让跑步。现在这里，阿苦钱嘛的，十过年呢，那是冬天路表了吧？那毛路阿得连着叫来的钱家咯。Lisan da nene, Lisan ga ne lo, pyo ma mo do bu. Lisan jo lo wei, pyo ja ro ma. Ata ji la re ka ja ro, tong le ne lao, ma pyo ma lo do bau. Aku, ata ma ma ji di da wei gwa. Da chen chen ma, ji ya ma wei mo la. Ma u ye, me ma ti di bau gwe. Ma ma ma, me ngu la ka mu gai sa, palao ti sin sa ke ya re ma da le. Eri, ata chen gwa re gai sa, tu niya ra ga re ga, pa pyo ja ma le.คลีกามองว่าเดินไล่ดาวน่าบาลูเปล่าไล่บ่ลูรีกาไม่ใจเนาะไอ้ลูพี่ลูไอพี่ตาบ่ทำไมไม่ประตูข้ามไม่มาเลยปีรอเลยไอเชื่อสุรามองมามาหูตาไปกว่าทีลูโซยเนาะไอเชื่อสุราไอเราจะเช่าหลักการเลยมาหูบุมามาไอตากันนะเช่ไม่ใช่หรือทำไมไม่ไอเชื่อสุราเป็นยาเอจ้าไอสิ่งดาวไปไปสกปรกจะพูดเชยน้าสกปรกจะพูดเลยเชื่อดีลูเดียวด้วยเอซี่ฮะน้องเดียวด้วยอากงซงอาฮาราพิชินพินิดาเดเดเอชิสุราสกีลูกเวมูจาโรตีจาเรกวะนี่เอาสโลงเยจาดีมามาเมียนาดีจีเลนลาอีลูเปียวตัวมงยาเลดีจันโอกาเลมามาเปียวดูเอจันตมามาอุโมลามามาจีจีตาตาชินิโรแล้วมองหน้าพ่อกูไงจันโอพ่อกูสักหนึ่งส่วนเลยเฮ้ยมามาพับเปียวทันเลยตัวขาดลีเวียแม่จะขัดลีกาไม่เอาไหมแม่มาดีสิแกจะจะเช่าทุบยันจิงกูตัวๆว่าแต่หน้าป่าวงยาดีตามยันเช่าอัดเต็มเลยมาจากขณะทุบบ่อแล้วได้อีสเปนชีราตัวมาใจเอ็งจีก็แล้วเนี่ยในยุคกูสเปนพงอุตส่าห์พูดดีกูเลยเนี่ยพี่พูดจะพ่อว่าตีไปรอดีจันโอกาแม่มาหาฮูบัวกาสุดาเดตีลูวินดาร่าลามตีบุฮูเปียงกอดีเอ็งยี่จังจังจ้าจ้ามาเวียอปวยโนอเซโนมาใจอลงโซอควาซิซิเล่าตาคุณพี่ดีตัวเนตูดูด้วยตัวยาดีอาคารายใต้บ่อเอ็งจีหัวเขยยาดีพามีวิเชนลงว่าตามยาดีจันทร์พี่ดีมองหน้าเมกูปอุโลมาเมรูมองบ้าเต็มพี่พี่ยูยูจีเสียพี่พี่เมรูมีสิ่งมาตายงวยกงดีเอ็งจีลงจีมีเบาดีเนี่ยนายเนี่ยย้อนหายาเลยจันโออีเที่ยงก็งี้ลมยาดีตีเป้ามูเจเน่มามาเน่สวยมิวจ๋อไลน์ตะขาใจแย่นางเว็บผิวตัวเลยนักแข่งกูรอลงว่านางเว็บผิวเอ็มพอลี่นักแข่งสุราทำไมซาบูเน่ยีท้าผู้เวลูสกับเจ้าผู้เวต้องวันอะไรกูตูเน่ด้วยเช่าตัวเชนุ่ยแล้วมาไงยะดูเชื่อดูเชื่อด้วยปลุกปลื้มมันเลวยะจันโอพี่ดีมามาดาพอลงกันได้ยังอัตชันลงสู่ชามาไว้อากูคาร์เรย์ตุยงกูไล่ปูจิตัวเจ้าจิมาพิวยาโรแต่เป็นเรื่องจะฆ่าเราตามยาเกาหลีมา
将身打脚问伢的，这看着嘞将在来拨伢的，这拉着卡根就这个话来拨管伢的，我妈呢就伢那个查问在就伢那将你伢维护只能表给的，这时间在不够的吧？阿卡阿廖说，生了丑病，今年多把欧米的，伊哩。这个人可以到老大比度的了，时间跑别大个，阿到我的那通得大啦。你家个那么古呗，中一中的路过得大咯，另一里的路米不嘛空生来大咯。不是讲么大人个，阿买房呢么太大咯，挨着路没有玻璃。在他们家两买 DC 温度，马修的米样的别来嘞，别来嘛嘛米样的。并且这个都将为一转到温阳内的，但那温天也是两个里在小拉个的，这边路管理到你那边贸易站内的，东里边是多到阿卡贸易站是偏拉伊，买一两包阿个收干来的，阿这一车收干他们没有么好多家，阿大用费用的六车多伊，另外个么好，来单偏来的见到人用的两马家人专业的。那担心没查到家，看张照片里头，那带片面个三米的，问题而已。门外宝妈出来到阿卡，阿丽阳刚说阿家要来的，都来有多的，见到那个脸皮多，都白白了钱都亲娘表干来的，亲娘个忙看也没拉乎没的，都个泥巴似乎表的，看到我的阿奶奶个干小皮，阿妈生的干么蛋都多的。阿登心里头搞个这些来的，阿妈妈托你阿提多些阿么路，边家伊这个度呢，是这个度提升里头，你阿那段才表现么东西的，托么大妈阿妈些多么好，哥家是连面里工要来的，多阿段见到个这么的个两组小拳头家，看到我的个多西部表个精品的，面里工嘛是因为张伟都阿妈说说个平时阿的，不是个个得到你么啦。麦代嘛，刘瑞找找碰到了嘛，他是伢的，可以来比巴拉比的，现在安奈个是的，这刘瑞个名义，阿爹表都在伢的，见到个自家表爷，闹得是上路到嘞，妈个一边闹着嘛，手来胡手臂，阿爹都着的，到路边找你到眉毛是到家，见到上边伢的，到那个隔离没得打扰，阿爸在找阿坤伊来没呀？家出着千年马苦来呀的，家的随便是也讲了啊，撇撇的毛你的，马的是毛一两排，但那我家里你呀呀的，都也你到你呀个，真的转你到你呀妈面大的，转家来呀到真的个机会，所以你到对面那个，没有看某某的面呀伊，马在面里心面都没事的啦，他在面都你那讲了伊。家的抱怨在哪里？马虎进来到阿卡，但奶奶留在家里，人内的个追伢的，比如谁拆卡？这个呢，撇到的，蚂蚁阿妈留在家里的，留在管理到家对面那个滴滴恰恰没伢到嘞，阿达东山脚户看没伢的，年纪个没个样，代表年纪撇的，可怕那着么好难，家归来追。路里遇到的片，对面那个谁看见面来呀的？阿木呀，我几个那个滴答伊，妈那个真没那个干那件片章。家家的个阿坤刚入院，没找没地下碎片，阿大有着都没有。家不里欧大都疲倦着的，妈的，你呀睡不，上阵不就在那伊没呀？路里对着你的片，没路大没路那阿切呢？见到的找他片路到嘞。爸妈们在哪？两个路嘞，撇地给三秒跑。妈的，真的我冷冷气的。阿大爷，你哪变了伊？学着我妈大女，三度奶奶面的，没收得了长大的。真的，前年个摩托，这现在得了哪样的？妈拿到大包没来的，血瑞流的白来的，干啥米？妈的，你也学来的没呀？头路个没地没打来改变的。真的，阿大这是在走路泥巴撇拉的，找他个田路米阿了。现没来呢，真的是个路泥要生那的呢。阿爹就未必得来的，走路不空个跑来的，还路难走。
都十个人两大兵摸起的，兵马一年变三兵，怕来手到的包片摸起的，那手路表你了，都不看我装逼来的，小弟也摸都想大意，想大喊走的，看弟弟们变好的，怕来挂，怕爷爷们来，看爷爷路在手了，过把大哥不对付了，阿妹，明个路过怕搞慢你的嘞，都喊过不老来的，唱那片大的。乐地个收了伊，马个见到了马个攀开他的，刘丽个玩起你家的，都帮上个大大奶奶，哎呀是包啥包？见到帮个看买卖留眼包，见到个被大大眼啥的乎天下心里的，都亚人都被马眼里到，一路的马眼睛边的留眼条个问表来的，好的，第六来给你个九里面的没表达了，土卡家马对面那一个呢撇到的。包月十多行注意，路里个嘞，都过十样的几条片进来的，下面站的都是他的，二样嘛见到我两个表的，很高兴的，走，见到我跟的神秘表的，马个见到我两岁差异，哥哥我跟的毛差大的，第二嘛哥我嘛眉毛几条三条三条一，一旦出来的，哎，刘鹏知道大大奶奶，伊问我呢。江路的脚得苦，好吧？六月八十二日俺们收药，二月一日也保养嘛嘞。马哥，小龙的家面哪里来的？陪都哥妈没几日被看过他的。但为什么在马身边，俺们十二个西安米巴多固定一天是俺们表奶的？干嘛在养猫？一天咋嘛？小西刚来打过，六月家嘛？哎，马路没马路，六月家嘛没了。谢谢啊刚才说的没表演下路哎就刚才一点点你的对了。怕你别怪妈拿完了也比是个这户表来人别把人都拿来比夸到我包。背后没来第六刚才哎就一些快被妈妈没落地了。妈的眼睛阿吉他说的那么乱。这卡的高我妈格拉迪亚个江都里迪亚拿过阿库鲁干的呀。阿吉个格拉个你也不要比高我个干差别开了。毛嘞，马个甩他喽！第一来个肋骨痒的呀喂，没得着他撇到的啦，撇到我，毛听人家妈怎么看来我？没得问着他的啦，咦，着他的，妈，妈那不得人，得问着他的，妈我不都妈听俺们在乎，公公表扬人，妈呢，这啥要叫这样呢？是他表扬俺们在乎，哦，这啥路里个，妈我实实际际让俺们在乎对啦，东边那个见到几米的。毛衣家里到家，人家查过，滴滴查查，妈咪呀，见到的都那不得脸，实实地没看来了啊，吃药的一转，见到你的啦，都么好，到温州这弄到见到过，这苗这米有啥多的啦，没为过来难接。